စပိန်လူမျိုးနှိပြခွာရီယိုလာကနောက်ဆုံးကစားခဲ့တဲ့ပြိုင်ပွဲစုံ၄ပွဲဆက်တိုက်အရေးနိုင်ပြီးရလဒ်တွေဆိုးနေတဲ့မန်စီးတီအသင်းကလေသူမထွက်ခွာနိုင်ခဲ့ဘူးလို့စာချုပ်အသစ်ချုပ်ဆိုအပြီးမှပြောခဲ့ပါတယ်ခွာရီယိုလာကရိုးရိုးသားသားပြောရရင်ဒီယာဒီကနောက်ဆုံးရသည်ဖြစ်တဲ့နယ်လို့တောင်ထင်ခဲ့ပါတယ်ဒါပေမဲ့ပြီးခဲ့တဲ့လကကြုံတွေ့ခဲ့ရတဲ့အခြေအနေတွေကြောင့်အခုအချိန်ကထွက်ခွာဖို့အချိန်မဟုတ်သေးဘူးလို့ကျွန်တော်ခံစားခဲ့ရပါတယ်လေးပွဲဆက်ရှုံးနှိမ့်ခဲ့တာကြောင့်လေကျွန်တော်မထွက်ခွာနိုင်ဘူးလို့ခံစားရတာဖြစ်နိုင်ပါတယ်အခုအချိန်မှာကျွန်တော်တို့ရလက်ကောင်းတွေပြန်ရရှိအောင်လှုပ်ဆောင်ရတော့မှာပါမန်စီးတီးအသင်းမှာဆက်ရှိခွင့်ရလို့ပြောရွှင်တယ်လို့ပြောခဲ့တာပါဂွာရီယိုလာဟာမန်စီးတီးအသင်းမှာ2029ခုနှစ်နွေရာသီအထိရှိမယ်နှစ်နှစ်စာချုပ်တွေချုပ်ဆိုခဲ့တာဖြစ်ပါတယ်2016ခုနှစ်ကလေးကမန်စီးတီးအသင်းကိုရောက်ရှိခဲ့တဲ့ဂွာရီယိုလာဟာအသင်းကိုပရီးမီးယားလိဖလား6လုံးအပါအဝင်စူဖလားပေါင်း18လုံးအထိရယူနိုင်အောင်ကင်သွင်းနိုင်ခဲ့ပါတယ်ဂွာရီယိုလာရဲ့အရင်စာချုပ်ဟာဒီရာသီကုန်ရင်ကုန်ဆုံးမှာဖြစ်ပေမယ့်မန်စီးတီးအသင်းနေပွဲဆက်တိုက်ရှုံးနေပြီးနောက်မှာစာချုပ်တွေချုပ်ဆိုဖို့ဖြစ်လာခဲ့ပါတယ်ဂွာရီယိုလာကမန်စီးတီးအသင်းနဲ့အတူရယူပြီးသားဖြစ်တဲ့စူဖလားတွေကိုထပ်ပြီးရယူနိုင်ဖို့မျှော်လင့်ပြီးဒါကသူ့ရဲ့အာရုံဆိုင်မှုဖြစ်လာလိမ့်မယ်လို့လည်းပြောခဲ့တာပါမန်စီးတီးအသင်းအကြီးအကဲအယ်မူဘာယာကဂွာရီယိုလာဟာအသင်းနဲ့အတူခရီးဆက်သွားမှာကိုဝမ်းမြောက်မိတယ်လို့ပြောခဲ့ပါတယ်မန်စီးတီးအသင်းဟာဒီရာသီပရီးမီးယားလိပြိုင်ပွဲမှာထိတ်ဆုံးနေရကဦးဆောင်နေတယ်လီဗာပူးအသင်းနဲ့ငါးမှတ်ကွာဟနေတာကြောင့်ရလက်ကောင်းတွေပြန်ရယူပြီးလီဗာပူးအသင်းကိုဖိအားပေးနိုင်ဖို့မျှော်လင့်နေတာပါမန်စီးတီးအသင်းဟာဒီတစ်ပတ်ပရီးမီးယားလိပွဲစဉ်အဖြစ်အိမ်ဝင်းမှာစပါးအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်